ကျမတင်ခဲ့တဲ့အဆိုကိုပြန်ပြောရမယ်ဆိုရင်မြန်မာနိုင်ငံက2014ခုနှစ်ဇူလိုင်လမှာအကျိုးအဖွဲ့ဝင်အနေနဲ့ဝင်ရောက်ခဲ့တဲ့ Extractive Industries Transparency Initiative EITI ဆိုတဲ့သဘာဝတရားစတာတူဖို့ထုတ်လုပ်ခြင်းဆိုင်ရာဝင့်လင်းမြင်သာမှုရှိရေးဆောင်ရွက်နေတဲ့အဖွဲ့ကြီးရဲ့တိုက်တွန်းချက်နဲ့အညီသဘာဝတရားစတာတူဖို့ထုတ်လုပ်ခြင်းမှရရှိတဲ့နိုင်ငံတော်ရဲ့ဝင်ငွေများကိုနိုင်ငံသားများတို့ဝင်လင်းမြင်သာစွာချပြပြီးပြည်ထောင်စုဗန္ဒယံဘုံငွေတို့အလုံးစုံဝင်ရောက်နိုင်ရေးအစီအစဉ်များချမ်းမဆောင်ရွက်ပေးပါရန်ပြည်ထောင်စုအစိုးရအားတိုက်တွန်းကြောင်းအဆိုဖြစ်ပါတယ်ရှင်။အဆိုအောင်ခဲ့တဲ့2019နိုဝင်ဘာလကရည်တွက်လို့ရှိရင်အချိန်အားဖြင့်14လကျော်ကြာမြင့်ပြီဖြစ်လို့ပြည်ထောင်စုအစိုးရအနေနဲ့အဆိုနဲ့ပတ်သက်ပြီးဆောင်ရွက်ထားရှိမှုအခြေအနေကိုသိရှိလိုလို့မေးခွန်းမေးမြန်းရခြင်းဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။တရံဇာတာတူဖို့ထုတ်လုပ်ခြင်းမှရရှိသည့်နိုင်ငံတော်၏ဝင်ငွေများကိုနိုင်ငံသားများသို့ပွင့်လင်းမြင်သာစွာချပြလျက်ရှိပါကြောင်းနှင့်ထိုဝင်ငွေများသည်ပြည်ထောင်စုဗန္ဒယံဘုံငွေသို့အလုံးစုံဝင်ရောက်ပြီးဖြစ်ပါကြောင်းယခုခါပြည်ထောင်စုဗန္ဒယံဘုံငွေသို့ဝင်ရောက်ပြီးဖြစ်သောနိုင်ငံတော်ပိုင်စီးပွားရေးအဖွဲ့အစည်းများ၏အားသာအကောင့်ဝေစင်းများနှင့်ပတ်သက်ပြီးစည်းရင်းသဘောအရလက်ကျန်ဖြစ်ပေါ်နေတဲ့ငွေရများကိုမြည်သို့ဆက်လက်ဆောင်ရွက်သင့်သည်ဟုနိုင်ငံတော်စီးပွားရေးရာပေါင်းစပ်ညှိနှိုင်းရေးကော်မတီတွင်ဆွေးနွေးသုံးသပ်လျက်ရှိပါကြောင်းစီမံကိန်းနှင့်ဗန္ဒာရေးဝန်ကြီးဌာန၏ဆောင်ရွက်ချက်များကိုရှင်းလင်းဖြေကြားပါအားလုံးကျေးဇူးတင်ပါ